ကဲဒီနေ့ဗီဒီယိုလေးကိုတော့ဗန်နဲ့ပတ်သက်တဲ့ပွဲလေးကိုကျွန်တော်ချက်3တန်းပြအောင်နော်အလောင်းဒီခါအောင်ပေးပါမြန်မာလမ်းပါလာတယ်ဘယ်ပဲဆရာရဲ့အိတ်ကလေးပါတရား15ဘန်းနဲ့ဘယ်ဆုံး5ဘန်းငါတန်းစနေဒီကမှ5ပါသူစကန်မှာလင်းကျင်တယ်ဆို5 class တော့ဒါအနာတော့ပါနော်เอาอย่างนี้เนาะไว้30နိုင်5ပဲဆို5ပြီး5လက်မှာ125ပေါ့ဘရာဇီးမှာ region လို့ရေးရတယ်အမှန်ကြီးကသူက region တော့တယ်မှာလေးကျန်တယ်နော် favorite 125နိုင်5ဒါပေါ်ကြီးပေါ့နော်ဒီကောင်ကြီးဝင်လုံးမှာအဲ့လိုဘာတစ်ဖက်နားမယ်လာကြည့်နော်ဟဲ့ဘန်ကဟိုရဲဒီဆောင်းနေပိုင်းတော့ဘယ်လိုပဲရက်ကလည်းဘိုင်းချိန်ကြမလို့နော်သူတို့ဆက်ရှိတော့နောက်ကိုရိုင်းမဆုံးနဲ့တန်းဖိုက်တာတော့ရိုင်းမဆုံးနဲ့လင်းပါတော့ဆုံးပြီးတော့ကောင်းတာခုအနောက်ရိုင်းဆုံးဒီကောင်ကြိုက်ပဲဒီကောင်တန်တမာနာရောက်မှဒီကောင်ဝင်လုံးတာတန်တမာနာရောက်ဝင်သူကြိုက်ကြပါလေအလဲမှာတော့စန္ဒာမနေနောက်ရိုင်းမဆုံးနဲ့တန်တမာနာမဆုံးနဲ့ဒါဆိုရပြီOkay. For the Brazilian Pantoja. Sorry. Early leg kick for the champ Pantoja. Oh, there. With the left foot pin. Look at it. Pantoja very aggressive. Always. Oh. I mean, that nickname, the Cannibal, is so perfect. Such a savage. Body Pantoja. Pantoja's left arm is hurt. That's so crazy. The way Joshua Van drew it up, but this is a crazy arena, a crazy sport. Dislocation potentially, and as unceremoniously as it could, the Pantoja Heritage. Wow. Boy, that is so anticlimactic. ဒါနိုင်တော့မဟုတ်လားဟုတ်ပါနားမှာနော်အဲ့ဒါသူက interview ဖြစ်တာလေ interview ဖြစ်နိုင်မှာပဲအော်ကျူပါလားလက်ကျူပါလားထောက်ပါဟောအဲ့ဒါနိုင်နဲ့ဘာမှမဆိုင်ဘူးသူကဖြစ်တာအစစ်ရောလားအိုး That might not just be that you're in the brain. That looked real bad. I was about to say, အင်ဂျင်ဖြစ်တာအော်ကတော့အဲ့လိုပြောရမယ်အော်သူထောက်မှာဖြစ်တာAnd it seems like maybe some of the pain is starting to set in for Alexandre Pantoja. ဒါကချန်ပီယံတော့ဖြစ်ပြီလေ ဘန်လည်းနာပါလေ ဟုတ်တယ်ဗျာအဲ့လိုပဲလုပ်ကြပါပဲလေ ပါလေ Digesting this in real time. ဒီဘက်က အာ ဘန်ရတဲ့နာလက်ပါအားမတော်လေးကောင်းတယ် မရတော့ဘူးလေသူမရတော့ဘူးလေသူပြောရတယ်မရတော့ဟုတ်တယ်လက်ကိုကြည့်ရအောင်ဘာလို့သူပြောတော့အကျတနာပါတော့အဲ့ဒါ what's crazy about that is he's done that a million times before. မရဘူးဒါကချန်ပီယံဖြစ်ပြီလေဘယ်ချန်ပီယံဖြစ်သွားပြီ This time. ဒါမှပဲဒါမှပဲ Injury for his world title when he returns, but my goodness. Pantoja's sons, of course, are here probably in disbelief. Gosh. ဘယ်ချန်ပီယံဖြစ်တယ်ဒါပဲလေ
tough night of အဲ့ဒါတော့ stop ဖြစ်သွား Pantoja just the classiest champion and just feel awful for him. It's terrible. It's terrible when that happens. အာတကယ်ကောင်းကြီးကောင်းကြီးအောင်ကိုကြီးကွာ And honestly, like I said, he's probably done that a billion ဒါပေမဲ့ times. champion ဖြစ်တယ်လေ Punch in the mat, post your arms to try to stop your weight from just falling. And his arm breaks. And now Joshua Van is the second youngest. ဟိုကျင်းတယ်ဟေး champion ဖြစ်ပါပြီ Like a Morales celebrating alongside, but Joshua Van